우선은 포토샵 땡간 사례로 마사미 피하시고 자요. 우선은 포토샵 분야로အခြေခံ အဆင့်မှာစပြီးတော့တင်ညာဒနာအခမဲ့တင်ကြပေးသွားမှာပါတင်ကြတဲ့အခါမှာ Photoshop CF5 software ကိုအသုံးပြုမှာဖြစ်တဲ့အတွက်ကိုယ်ကွန်ပျူတာထဲမှာ CF5 software မရှိရင်အရင် install လုပ်လိုက်ပါရှိပြီးသားဆိုရင်တော့ double click နဲ့ဖွင့်လိုက်ပါခဏလေးစောင့်ပြလိုက်ပါခုဆိုရင် Photoshop software ကြီးပွင့်သွားပါပြီပထမဆုံး Photoshop ရဲ့အခေါ်လေးတွေကိုနည်းနည်းပါးပါးပြောပြပေးပါမယ်ဟောဒီအတန်းကိုတော့ menu bar လို့ခေါ်ပါတယ်ဒီအောက်အတန်းကိုတော့ option bar လို့ခေါ်ပါတယ်ဒီအထောင်အတန်းလေးကိုတော့ toolbar လို့ခေါ်ပါတယ်ဒီဘက်ကအကွက်ကိုလို့ဦးဇင်းတို့ panel ကွက်လို့ခေါ်ပါတယ်ပေါ့နော်ဒီမှာဆိုရင်ဦးဇင်းတို့ toolbar ကိုမှာ mouse လေးတစ်ချက်တင်လိုက်ပါမယ်တင်ပြီးဒီလိုရွှေ့ကြည့်မယ်နော်ဒါရွှေ့လို့ရတယ်ကိုထားခြင်းနေရာကိုဒီ toolbar ကိုထားလို့ရတယ်ပေါ့နော်ဒီ panel တွေကိုလည်းလာလို့ပဲဦးဇင်းတို့ရွှေ့လို့ရတယ်နော်ဒီ mouse လေးဒီလိုဖိလိုက်ပြီးတော့ကိုထားခြင်းနေရာဒီလိုမျိုးလေးဆွဲရွှေ့လို့ရတယ်ကိုထားခြင်းထဲမှာတော့ဘယ်လိုရောလို့လေရတယ်ပေါ့နော်ဒါကိုလှုပ်ချင်သူတွေရှောက်လို့ရတယ်ပေါ့နော်ဒီဗီဒီယိုတွေရှောက်ရွှေ့လို့ရတယ်အကိတ်ဓာတ်လေးဦးဇင်းတို့မကြိုက်ဘူးဆိုဒီဘက်မှာချစ်ချီကက်ကလေးရှိတယ်အဲ့ချစ်ချီကက်ကလေးဒီမှာအပေါ်မှာကြည့်ပါချစ်ချီလေးပေါ့နော် close လေး button လေးကိုတစ်ချက်နှိပ်လိုက်လို့ရှိရင်ဒါပျောက်သွားပြီပေါ့နော်ဒီမှာချစ်ချီကက်ကလေးဦးဇင်းတို့နှိပ်လိုက်လို့ရှိရင်ဒါပျောက်သွားပေါ့နော်အကိတ်ဒီဟာကိုတစ်ခုလုံးပိတ်ချင်ဆိုဒီမှာအောက်ဆိုင်များလေးကိုနှိပ်ချင်အခုလိုမျိုးပေါက်ကလေးတစ်ခုပေါ်လာပေါ့နော်အဲ့ထဲမှာအောက်မှာ close test group ဆိုတာလေးကိုတစ်ချက်နှိပ်လိုက်ရင်ဒါလေးပျောက်သွားပြီပေါ့နော်ဒါလို့ကျွန်တော်ကိုရွှေ့ရှောက်ရွှေ့ခြင်းလို့ရွှေ့ရအောင်နော်ဒါမှမဟုတ်ရွှေ့ပြီးတော့ငကိုတိုင်းပြန်ထားခြင်းလဲဆိုရှင်တော့ဒီအပေါ်ဆုံးမှာမြားလေးရှိတယ်နော်အဲ့မြားလေးကိုတစ်ချက်ကလစ်လိုက်မယ်ကလစ်လိုက်ပြီးတော့ဒီမှာဆိုရှင် results essential ဆိုတာရှိတယ်နော်အဲ့လေးကိုတစ်ချက်ကလစ်လိုက်မယ်ဒါဆိုသူ့ငကိုတိုင်းပြန်ဖြစ်သွားပြီပေါ့နော်ပြန်ထားမယ်ဒီလိုဟိုလိုရွှေ့ဒီလိုရွှေ့လေးရင်ရွှေ့မယ်ရွှေ့လိုက်ပြီးတော့မြားလေးကိုတစ်ချက်နှိပ်မယ်နှိပ်လိုက်ပြီးအောက်မှာbusiness essential ဆိုတာကိုတစ်ချက်နေလိုက်မယ်ဒါငကိုတိုင်းပြန်ဖြစ်သွားပြီဒီချင်းကနေစလုပ်ဖို့အတွက် menu bar ထဲမှာရှိတဲ့ file ထဲကနေလဲပြီး open ဝင်မယ် open ဝင်လိုက်ပြီနော်အဲ့ဒါလို့ကျွန်တော်ကိုလိုချင်တဲ့ဓာတ်ပုံတွေဒီပုံဆွဲတင်လိုက်မှာပေါ့ open အမှန်ချစ်လိုက်ပြီးတော့ဒီမှာ open နေမယ်နော်ဒါဆိုရင်ဓာတ်ပုံလေးစပွင့်သွားပါပြီဒီ toolbar ထဲမှာရှိတဲ့ tool လေးတွေကိုကျွန်တော်သုံးပြပါမယ်နော်ဒီဒုတိယမြောက်မှာဆိုလို့ရှိရင်အခု4000ပုံလေးဖြစ်နေတယ်အဲ့ကောင်လေးကိုဦးဇင်း right click ချင်နေလိုက်ပါမယ်အခုလို high ဖြစ်နေတဲ့တူလေးတွေပေါ့နော်အပေါ်ဆုံးမှာဆိုရင်ဒါ rectangular marquee ဆိုအပေါ်မှာရေးထားတယ်နော်အဲ့အပေါ်ဆုံးမှာဘယ်လိုလဲ image လေးဖြစ်နေနော်ဒုတိယမြောက်မှာဆိုရင် elliptical marquee ပေါ့နော်စဝိုင်းပုံလေးကို select ပေးတဲ့အခါမှာဒီဒုတိယမြောက်တူကိုသုံးလိုက်ပေါ့နော်အဲ့ဒီကဦးဇင်းအမှန်ဒီကို mouse နဲ့တစ်ချက်နှိပ်လိုက်မနော်ဒါဆိုဒုတိယမြောက်တူတွေကကြည့်ပါအဝိုင်းလေးဖြစ်သွားပြီနော်ပြန်ပြီးတော့ right click နှိပ်မယ်အပေါ်ပြန်နှိပ်မယ်အခုဆိုရင်4000ပုံလေးဖြစ်သွားပြီအဲ့ဒီလို4000ပုံလေးကိုဦးဇင်းတို့ဒီမှာရွေးထားပြီးတဲ့အခါမှာ mouse ကိုဖိလဲပြီးဒီမှာဆွဲကြည့်မှာပေါ့နော်ဒါဆိုဦးဇင်းတို့ဒီမှာ select တွေဖြစ်တော့ပေါ်လာပြီပေါ့နော်ဒီတိုင်း4000ပုံဒါဒီအတွင်းသားကိုသူ select လုပ်ပေးထားတာပေါ့နော် select လုပ်ထားတာတကယ်လို့ရွေးချယ်ပေးထားတာပေါ့နော်အပေါ်မှာဦးဇင်းတို့ဒီ select ထဲကိုပြန်ဝင်မယ် menu bar ထဲ select ထဲဝင်လိုက်ပါဒီမှာဒီ select ဆိုတာရှိတယ်အဲ့ဒီ select ကိုတစ်ချက်click လိုက်မယ်ဒါဆို select ကပျောက်သွားလိမ့်မယ်အော်ပျောက်သွားနော်ဒါဆိုဦးဇင်းတို့ပြန်ပြီးတော့ select ပေးကြည့်မယ်အပေါ်ကတော့ select ဒီ select ပျောက်သွားနော်နောက်တစ်ခါပြန်ပြီးတော့ select လုပ်ပေးမယ် select လုပ်ပြီးအပေါ်ကနေဒီ select ကိုလုပ်လို့ရတယ်နော်မလို့ရှိရင်ဒီဘက်မှာဆို control D လို့ပြထားဒါ shortcut ပဲ keyboard ကနေ control key နဲ့ D key ကိုနှိပ်လို့ရှိရင်ဒီ select ပျောက်တယ်လေ control key နဲ့ D key ကိုတွက်နှိပ်လိုက်မယ်ဒါဆိုရင် select ကပျောက်သွားပြီပေါ့နော်ဆိုတော့ဒီတိုင်းဒီလိုဆွဲလို့ရှိရင်တော့ဒီမှာ4000ပုံအားဒီလို4000ပုံမကြောက်ဘူးပေါ့နော်မညီမညာဖြစ်သွားတယ်ပေါ့အဲဆို control key နဲ့ D key ကိုနေမ select ဖြောင်းမယ်4000ပုံတညီတညာလေးတည်းဖြစ်ချင်လို့ရှိရင် keyboard ကနေဒီလိုလက်တစ်ဖက်က shift key ကိုလက်နဲ့ဖိထားမယ်ပြီး mouse ကလေးနဲ့ဖိပြီးဆွဲလိုက်ဒါဆိုရင်4000ပုံတညီတညာလေးရတယ်နော်ပြီးလို့ရှိရင် mouse ကိုအရင်လက်နဲ့လွတ်တယ်လွတ်ပြီးမှ keyboard ကိုလွတ်ပါမယ်ဒါကိုမကြိုက်သေးဆို control key နဲ့ D key ပေါ့နော်ဆိုတော့ပြန်လုပ်ကြည့်မယ်
keyboard ကနေ shift key ကိုလက်နဲ့ဖိထားမယ် mouse ကိုလက်နဲ့ဖိမယ်ဆွဲမယ်ပြီးလို့ချင်း mouse ကိုအရင်လက်နဲ့လွှတ်မယ်လွှတ်မှာ keyboard ကိုလွှတ်မယ်ဒါဆိုရင်4000ပုံလေးရပြီပေါ့နော်ဒီ select ကိုမကြိုက်ဘူးဆို control key နဲ့ဒီကီခုနကတော့ဟာဥစဉ်အပြင်ကနေပြီး4000ပုံစားတာအတွင်းလေးကနေပြီး4000ပုံတင်ကြီးတင်ညာဖြစ်ချင်လို့ရှင်တော့ keyboard က Alt key ရဲ့ shift key ကိုလက်ကဖိထားမယ်နော်ပြီးရင် mouse နဲ့ဆွဲကြည့်မယ်အတွင်းလေးကနေပြီးစား4000ပုံဖြစ်တာပေါ့နော်ပြီးရင် mouse ကိုအရင်လွှတ်မယ်ပြီးမှ keyboard ကိုလွှတ်မယ်ဒါဆိုအတွင်းလေးကစားလောက်တာနော် control key နဲ့ဒီ key ခုတခါဒီတဲ့ဥစဉ်ပြန်ဝင်မယ်နော် right click နှိပ်မယ် right click နှိပ်ပြီးဒီမှာ elliptical mark ကိုဥစဉ်ရွေးလိုက်မယ်ဒီဘက်မှာဆိုအဝိုင်းလေးပြောနော်ဒီအပေါ်မှာ option bar မှာလည်းကြည့်ပါဒီမှာအဝိုင်းလေးပြထားတယ်ဒီအဝိုင်းရဲ့ဥစဉ်ကိုလောလောဆယ်ဒီအဝိုင်းပုံလေးဥစဉ်နော် elliptical mark ကိုရွေးထားလဲလို့ဒါပြတာပေါ့နော်ဟုတ်ပြီဒီမှာဥစဉ်ဆွဲလိုက်မယ်အော်ဒီလိုဝိုင်းလည်းဘဲပုံလေးရတယ်မနော်မကြိုက်သေးဆို control key နဲ့ဒီ key ကိုနှိပ်ပြီးတော့ဒီ select လေးကိုဖြောက်လိုက်ပေါ့နော်ညီညာအဝိုင်းစံနေလားဝါလုံးလေးလိုချင်လို့ရှင်နော် keyboard ကနေမှာ shift key ကိုလက်ကဖိထားမယ်နော်လက်ကဖိထားမောက်လေးနဲ့ဖိဆိုလိုက်မယ်ဒါဆိုရင်ညီညာဝါလုံးပုံလေးပေါ်လာအောင်နော်မောက်ကိုအရင်လွှတ်မယ်လွှတ်ပြီးမှ keyboard ကိုလွှတ်မယ်မကြိုက်သေး control key နဲ့ဒီ key နောက်ကပြန်ဆွဲမယ် shift key ကိုလက်ကဖိထားမယ်မောက်နဲ့ဖိပြီးဆွဲမယ်ပြီးမှမောက်ကိုအရင်လွှတ်မယ်လွှတ်ပြီးမှ keyboard ကိုလွှတ်မယ်ပေါ့နော်ဒါဆိုရင် one select လေးရတယ် control key နဲ့ဒီ key select ကိုပြန်ဖြောက်လိုက်ပြီပေါ့ခုတကအလဲကောင်းနဲ့ပဲစဝိုင်းမယ်ပေါ့နော်အလဲကောင်းနဲ့စဝိုင်းရင် keyboard က Alt key ရဲ့ shift key ကိုလက်ကဖိထားမယ်မောက်နဲ့ဖိဆွဲမယ်အလဲကောင်းနဲ့စဝိုင်းသွားနော်မောက်ကိုအရင်လွှတ်မှ keyboard ကိုလွှတ်ပါမယ်ဒါဆိုရင်အလဲကောင်းနဲ့စဝိုင်းနေပေါ့နော်ဒါ select ပေးတတ်သွားတော့ပါပြီခုတကဒီ select ဒီမှာ select ပေးထားပေါ့နော်ဒီ select ပေးထားတဲ့အချိန်မှာဒီအတွင်းသားတွေကိုကျွန်တော်လှုပ်ချင်တယ်လို့လှုပ်လို့ရပါတယ်ဒီ select ရဲ့အတွင်းသားတွေပေါ့နော်ဒီဥစဉ်မှာကုလုံးလို့စီ select ကိုဒီ mouse လေးနဲ့ဖိလိုက်ပြီးတော့ select ကိုရွှေ့ထားလို့ရနော်ကုလုံးလို့ဒီတိုင်းအသုံးလိုက်လို့ချင်းဥစဉ်တို့ဒီ select အတွင်းသားတွေကအသုံးပြုလို့ရတယ်ပေါ့နော်ခုတခါဥစဉ်တို့ပြန်လို့ဒီအပြင်ဘက်ကို select ပြန်ပေးကျင်တယ်ဆိုလို့ရှိရင်ခုလို select ပေးထားတဲ့အချိန်မှာပေါ့နော်အပေါ်ဆုံးက select ထဲဝင်ပါမယ် select ဝင်လာပါဒီမှာဆိုရင်၄ချောင်းမြောက်မှာ inbox ဆိုရှိတယ်ပေါ့နော် inbox ကိုတစ်ချက်နေလိုက်လို့ရှိရင်ဒါဆိုရင်ခုချိန်မှာဥစဉ်တို့ရွှေ့လိုက်လို့ရှိရင်ဒီအပြင်သားပေါ့နော်ဒီအပြင်သားလေးကို select ပေးပြီးသားဖြစ်ပါပြီငကိုတိုင်းအတွင်းသားလေးကိုပြန် select ပေးခြင်းနဲ့ဆိုရှင်လည်းဒီ select ထဲကိုပြန်ဝင်မယ် select ထဲကနေပါ inbox ပဲပြန်လုပ်ပြရပါမယ်ဒါဆိုရင်အတွင်းသားမနော်ဒီအတွင်းရဲ့အပြင်ဘက်ကိုပြန် select ပေးခြင်း select ထဲဝင်မယ် inbox ဒါဆို select ကိုအတွင်းအပြင်ဒါပေးနီးပေါ့နော်ဘလို့တဲ့ဒီလို select ကိုအတွင်းသားကိုပေးထားမှာနော်အဲ့လိုပေးထားတဲ့ချိန်မှာဥစဉ်တို့ဒီအပေါ်မှာမြားပုံလေးရှိတယ်အဲ့မြားပုံလေးဥစဉ်တို့ module လို့ခေါ်ပါတယ်ဒီ module လေးကိုတစ်ချိန်နှိပ်လိုက်မယ်ဒါဆိုဥစဉ်တို့ဒီ select ပေးထားတဲ့အတွင်းသားလေးဒါရွှေ့ရရနော်ကဲဥစဉ်တို့ mouse လေးနဲ့ left လေးနဲ့ဖိလိုက်ပြီးတော့ဒီလိုမျိုးရွှေ့ကြည့်မယ်ဒီလိုမျိုးရွှေ့ရရနော် control key နဲ့ D key ဒါဆိုရင် select ပြောက်သွားပြီပေါ့နော်သူ့ငကိုတိုင်းပြန်ထားမှာဆိုရင် control key Z key ကိုတော့နှိပ်လိုက်မယ်ဒါ select ပြန်ပြီးတော့ရတယ်ပေါ့နော် select ပြန်ပြောက်ခြင်း control key D key control Z ဆိုတာဥစဉ်တို့ခုနကလောက်ဆောင်ချက်ကိုပြန်ပြီးနောက်ကျောင်းပြန်ပြီးတော့ back ဆုပ်တာပေါ့နော်ဘွားခတ်တာ control Z လို့ခေါ်ပါတယ်ခုနိုင်ဆိုလို့ရှိရင်ဥစဉ်တို့ဒီမှာ control Z ကိုနှိပ်လို့ရှိရင် select ပဲတော့ပြန်ပြမှာပေါ့နော်ဥစဉ်တို့ခုနကအရင်သူ့ရင်ဖြစ်တာ select ဖြစ်တာပေါ့နော်နောက်ကတခုတည်းမဟုတ်အများကြီးဘက်ပြန်ဆုပ်ချင်လို့ရှိရင်တော့ control key ရဲ့ alt ရဲ့ z က3ခုတွက်နေရမှာနော် control alt z ဒါဆိုတော့နော်နောက် control alt z သူ့နေရာသူပြန်ရပါ යි နော်အဲကြောင့် control z ကတစ်ချိန်ကိုပြန်ပြီး back ဆုပ်မှဆိုရင် control z ကိုသုံးမယ်အချိန်အများကြီးကို back ဆုပ်မှဆို control alt z ကိုသုံးမယ်ပုံမှန်အားဖြင့်ဒီကျွန်တော်ဒီ control alt z ကအချိန်20စီဒီမှာနောက်ကိုဆုပ်လို့ရပါတယ်ဥစဉ်နမူနာလောက်ပြမယ်နော်ဒီမှာဥစဉ်တို့ဒီ select ကိုဒီဘက်ကိုရွှေ့လိုက်မယ်ရွှေ့တော့ control D select ရင်ဖြုတ်မယ်ဖြုတ်လိုက်ပါဥစဉ်တို့ဒီဘက်ကအဝိုင်းတစ်ခေါက်ဒီပေါ့နော်ဒီဘက်ကနေဥစဉ်တော့ rectangular mark ကိုရွေးမယ်ရွေးတယ်ပြီးတော့ဒီမှာ4000ပုံလေးပေါ့နော်ဒီဘက်ကဒီလိုမျိုးဒီ module လေးနဲ့တော့ဝင်မယ်ဝင်ပြီးဒီလိုမျိုး short ရွှေ့မှာပေါ့နော်ရွှေ့မယ်ဒီ control D select ဖြောင်းမှာပေါ့နော်ဒီလိုမျိုးတွေဖြစ်လာအဲ့လိုဖြစ်တယ်မှာ control key နဲ့ Z key ဆိုရင်ဥစဉ်တို့တစ်ခုဒီနောက်ကျောင်းတစ်ခုပဲ back ဆုပ်လို့ရမှာနော်ဒီလိုမျိုးဆိုရင်တော့သူ့ရင် select ဖြောက်တာဖြစ်တဲ့အတွက် select ကိုပဲပြန်ဖြစ်နေတယ်နော်အဲ့တော့အများကြီးဥစဉ်တို့ back ဆုပ်မှာဆို control alt z control alt z ဒါအများကြီး back ဆုပ်တာပေါ့နော်အချိန်20ဒီ back ဆုပ်လို့ရပါတယ်သူတဲ့အချိန်လေးပိုးပြီးတော့လည်း back ဆုပ်လို့ရပါတယ်ဒါဥစဉ်တို့
ကွန်ပျူတာမှာတော့ပုံမှန်အဖြစ်တော့ဒီ Photoshop ပေးတာအချိန်20ပဲပေးထားတယ်အချိန်20ထက်တိုးချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်အပေါ်ဆုံးမှာဒီ edit ထဲဝင်မှာပေါ့နော် menu bar နဲ့ edit ထဲဝင်မယ် edit ထဲကတော့အောက်ဆုံးမှာ prefer တယ်ပေါ့နော် prefer တယ်လို့ထပ်ဝင်မယ် prefer တယ်နဲ့ပါဒီမှာဆိုရင် prefer တယ်နဲ့ဝင်တာဒီမှာဆို performance ဆိုတာရှိတယ်နော်အဲ performance တွေကိုထပ်ဝင်လိုက်ပါမယ်ခုလိုမျိုးပေါ်လာပေါ့နော်ဒီတိုင်းလောက်ပေါက်ထဲမှာဒီဘက်မှာဆိုရင် history state မှာကြည့်ပါဒီမှာ20လို့ဖြစ်နေတယ်အဲ့20ဆိုတာအချိန်20အထိအောင်ဘတ်ဆုပ်လို့ရတယ်ပေါ့လားဥပမာအချိန်50ဘတ်ဆုပ်ချင်ဒီမှာ50လို့ပြောင်းရဲတယ်ပေါ့ဒါဆိုအချိန်50တိအောင်ဘတ်ဆုပ်လို့ရတယ်ပေါ့နော်ကိုထားခြင်းတော့ဒီမှာဘတ်ဆုပ်လိုက်ပါဒီဘက်မှာတော့ဒါ memory ပေါ့နော် memory ဆိုတာဒီကွန်ပျူတာရဲ့ memory ကိုဒါဥစဉ်လို့ Photoshop ကိုပဲအဓိကသုံးမယ်ဆိုတော့ဒီမှာ memory ကိုဆွဲပြီးမြင်တင်ထားရတာပေါ့နော်ဒါဆိုရင်ကွန်ပျူတာရဲ့ memory တွေက Photoshop မှာအများကြီးသုံးတဲ့အတွက် Photoshop သုံးတဲ့အခါမှာပို့ပြီးဆက်ကတွက်လက်နေတယ်ပေါ့နော်ဒါပေမဲ့အခြား software တွေသုံးတဲ့အခါမှာဆက်ကနှင်းနေတာဖြစ်တတ်တယ်အကယ်ကူအခြား software တွေသုံးမယ် Photoshop တွေသုံးမယ်ဆိုတော့ဒါ Photoshop ကြီးပဲအရင် memory ကိုမစားလိုက်နဲ့ပေါ့နော်နည်းနည်း short လိုက်ပေါ့ဒါဆိုရင်အခြားလဲသုံးလို့ရမယ် Photoshop လဲသုံးလို့ရကိုကတော့အဓိကဓာတ်ပုံတွေပါလေးကိုပဲအဓိကလုံးမယ်ဆိုလို့ရှိရင်တော့ဒီ memory ကို Photoshop အတွက်ပဲအများကြီးသုံးပြလိုက်ပေါ့နော်ဒါဆိုရင် Photoshop သုံးတဲ့အခါမှာဆိုရင်တော့စက်ကတော်တော်လေးကိုတွက်လက်နေမှာပေါ့နော်ကိုဒီမှာစိတ်ကြိုက်အနေထားကြိုက်ပြီဆိုလို့ရှိရင်တော့ဒီမှာ okay ကိုနှိပ်လိုက်ပါမယ်ဒါဥစဉ်လို့ဒီ select နဲ့ module လေးပေါ့နော် control D ဒီ select ကိုပြန်ပြီးတော့ဖြောက်လိုက်မယ်ခုတစ်ခါဥစဉ်လို့ဒီမှာအောက်ဆုံးမှာဆိုရင်ဒီမှာမှန် blue ပုံလေးရှင်နော်ဒီမှန် blue ပုံလေး zoom လို့ခေါ်ပါတယ်တစ်ချက်နှိပ်ကြည့်လိုက်မယ်နော်နှိပ်တဲ့ကောင်မှာဒီမှာကြည့်ပါ close မှန် blue လေးမှာဒီအပေါ်ဆုံးမှာဆိုရင်ဒီမှာအပေါ်ဆုံးမှာဒီမှာမှန် blue လေးနော်ဒီဘက်မှာဆိုအပေါင်းလက္ခဏာလေးဒီဥစဉ်လို့ဒီအပေါင်းလေးကိုနှိပ်လိုက်တာလို့ရှင်ဒီမှာမှန် blue တွေကဒီလိုမျိုးအပေါင်းလက္ခဏာလေးဖြစ်နေတယ်အဲ့ဒီမှာတခါအနှုတ်ကလေးကိုဒီမှာနှိပ်ကြည့်မယ်ဒါဆိုမှန် blue တွေအနှုတ်လက္ခဏာလေးဖြစ်နေနော်ဒီမှာအပေါင်းလက္ခဏာလေးကိုနှိပ်ကြမယ်မှန် blue မှာတော့အပေါင်းလက္ခဏာလေးဖြစ်နေတယ်အဲ့ဒီဖြစ်နေချိန်မှာဒီမှာကိုချက်ကျင်တဲ့နေရာကိုဒီမှာဒီလိုမျိုးမောက်ကလေးနဲ့တစ်ချက်ဖိပြီးတော့ဒီလိုချက်ရရပါတယ်ဒါကိုပြန်ချုပ်ညင်လို့ရှိရင်ဒီအပေါ်မှာအနှုတ်လက္ခဏာလေးပြန်ပြောင်းမှာပေါ့နော်အနှုတ်လက္ခဏာလေးပြောင်းလဲပြီးတော့ဒီမှာပြန်ချုပ်လို့ရတယ်ဒါကအပေါင်းလက္ခဏာလေးပြန်သွားပြောင်းပြီးတော့ဒီမှာချက်ကြည့်မယ်မှန် blue လေးအတွင်းထဲကိုကြည့်လိုက်နော်မှန် blue လေးမှာအပေါင်းလက္ခဏာလေးဖြစ်တယ်နော်အဲ့ဒီမှာဥစဉ်တော့အပေါ်သွားမချုံအပေါ်ကနေပဲမလုပ်ဖြစ်ချင်တော့ပဲဒီပေါ့နော် keyboard ကနေလုပ်ချင်တယ်ဆိုလို့ရှိရင်နော် keyboard က alt key ကိုနှိပ်လိုက်မယ်လက်ကဖိထားမှာနော် over မလွတ်နဲ့အဲ့ဒီမှာဆိုရင်ဒီအပေါင်းလက္ခဏာလေးကနေအနှုတ်လက္ခဏာလေးပြောင်းသွားတာကိုသင်တွေ့ရတယ်အဲ့ကြောင့်မောက်ကလေးတစ်ချက်လိုက်မယ်ဒါဆိုတဖြည်းဖြည်းကျင်းသွားမှာပေါ့နော်ကိုလိုချင်တဲ့အနေကြကမှမောက်ကိုဒီပေါ် keyboard ကလက်ကိုလွှတ်လိုက်ပေါ့နော်ကိုအချိန်မှာဆိုရင်ဒီမှာအပေါင်းလက္ခဏာဖြစ်နေတော့အပေါင်းလက္ခဏာလေးဖြစ်တဲ့အချိန်မှာဒီလိုမျိုးလို့ချင်းပိုကြည့်လာမှာပေါ့နော်အဲ့ဒီမှာ keyboard က alt key ကိုနှိပ်ထားမယ်အနှုတ်လက္ခဏာပြောင်းသွားလဲအနှုတ်လက္ခဏာပြောင်းဒီမှာပြန်တော့ချက်ချင်းနေလဲဒါဆိုရင်ပြန်ချုံတာဒါဆိုရင်ခြေတာချုံတာလွတ်တတ်သွားပြီတကယ်ဦးဇင်းတို့စာတွေရိုက်ချင်လို့ရှင်เนาะဒီ tools box ထဲမှာဦးဇင်းတို့ဒီမှာတီပုံလေးရှိတယ်ပေါ့နော်တီပုံလေးတစ်ချက်click လိုက်မယ် click လိုက်ပြီးတော့ဒီမှာကာစာလေးတစ်ချက်ချလိုက်မယ်မိတ်တို့လေးပေါ့နော်အဲ့ဒီမှာဒီအပေါ်ဆုံးမှာ option bar မှာကြည့်ပါဒီပေါ်ဆုံးမှာဆိုတီလေးဒါဦးဇင်းတို့စာရိုက်ဖို့အတွက်တီ2လေးကိုဦးဇင်းတို့ရွေးထားလဲဆိုတာလေးဒါပြရပြီဒါပေါ့နော်ဒီဘက်မှာဆိုရှင်တော့ဒါ font style ပေါ့နော်ဒီမှာဦးဇင်းတို့ Zoji လို့အရင်ရွေးထားတယ်ဒီမှာဆိုရင်ဒါ font အရွယ်စာ48လို့ရွေးထားတယ်ပေါ့နော်ဒါဆိုရင်ဦးဇင်းတို့စာရိုက်လို့ရပါပြီမြန်မာစာကိုပြောင်းဖို့အတွက် keyboard ကနေတော့ alt key နဲ့ shift key ကိုcontrol key နဲ့ shift key ကိုလက်နဲ့တစ်ချက်တွန်းနေလိုက်ပါမယ်နေပြီးတော့ဦးဇင်းတို့စာရိုက်မနော်သင်ကြားလေးလာနေပညာဆိုတော့ရိုက်လိုက်ပါနော်ဒါဦးဇင်းတို့ select ပေးမယ် select ပေးဖို့အတွက်ဒီဟာဦးဇင်းတို့ mouse နဲ့ဒီလိုဖိပြီးတော့ဒီလိုမျိုး select ဆွဲပေးလိုက်လို့ရအောင်နော်ဒီမှာဦးဇင်းတို့ဒီအရွယ်စားကိုကျင်ဒီမှာ48နော်48ကနေဦးဇင်းတို့ဒီမှာ60ထားလိုက်မယ်စာလေးပိုကြည့်တာနော်တခါဒီမှာ82ထားလိုက်မယ်စာပိုကြည့်သွားနော်ဒါအရွယ်စားလေးကိုမဟုတ်ပြင်ရင်တို့ပြင်လို့ရ24ဒါစာတိတိလေးဖြစ်ပါမနော်ပြန်ပြီးဒီမှာ48စာကိုရွှေ့လို့ရနော်ဒီစာလေးဦးဇင်းတို့ရွှေ့ကျင်လို့ရှိရင်တော့ဒီမှာအပေါ်မူတူလေးပေါ့မူတူလေးလည်းနဲ့ဖိမယ်ပြီးပြီးတော့ရှင်ဒီမှာစာလေးကိုရွှေ့ကျင်နေရအောင်ဒီလိုမျိုးလေးရွှေ့လို့ရပါတယ်ဒါဆိုရင်ဒါစာရိုးလေးတော့ရိုက်တတ်သွားပြီပေါ့နော်ဒီနေ့ကတော့ဒါအစနေ့ဖြစ်တဲ့အတွက်ဒီမှာပဲသင်ခန်းစာလေးကိုရက်လိုက်ပါမယ်နောက်ဖာကြာမှာပဲဦးဇင်းအခြားသင်ခန်းစာနှစ်ကိုဆက်လက်တင်ပြပြပါမယ်ဦးဇင်းနောက်ဆက်လက်တင်ကြတဲ့သင်ခန်းစာလေးကိုဦးဇင်းရဲ့ဒီ Facebook ကောင်မှာလာရောက်ကြည့်ရှုလို့ရပါတယ်